ရှောလို့ဘုံမှာဖျားသခင်ရဲ့အလင်းရောက်လာတဲ့အခါမှာသူဟာပေါ်လူဆိုတဲ့တမန်တော်ကြီးတယောက်ဖြစ်ဖို့ဖြစ်လာအချိန်တော့ခရိယန်တွေကိုလိုက်ပြီးတော့တက်ပြီးတော့ညင်စေတဲ့လူတယောက်ကနေပြီးတော့ခရစ်တော်ရဲ့အေးဝင်ဂေလိတရားကိုလူမျိုးတကားစီကိုတည်ဆောင်သွားတဲ့အေးဝင်ဂေလိဆရာကြီးတယောက်ဖြစ်လာတယ်ဟာလေလုယာဘာအားဖြင့်လဲအလင်းတက်ရောက်လာလို့ယောဒကတိုင်းတစ်ပါးမှာသူရမ်းစားခံရတယ် ဒါပေမဲ့ဖျားရဲ့အလင်းကသူ့ပေါ်မှာရှိရယ်အဲ့တော့ဘာဖြစ်လဲသူလုံးလေသမျှမှာအောင်မြင်တယ်ဝါသူစီးပွားလုပ်တယ်သူထီးသမျှအရာအားလုံးကတိုးပွားပြီးတော့ကောင်းကြီးဖြစ်တယ်အဲ့တော့ပိုတိဖာကမြင်တဲ့အခါဒီသူငယ်လေးကတာမန်လူတော်မဟုတ်ထူးခြားတယ်သူဖြစ်တယ်အဲ့ဒါကြောင့်မသူ့လက်ထဲမှာငါနောက်ထပ်စီးပွားအမ်နောက်ထပ်စီးပွားအမ်။ ပေါ်ဒီပါရဲ့စီးပွားရှိသမျှအင်ရှိသမျှအားလုံးကရောတက်လက်ထဲကိုရောက်လာ။ဘာရှိလို့လဲသူမ။အလင်းရှိလို့။ဖျားတကယ်အလင်းသူ့ပေါ်မှာရှိတဲ့အခါဘာလုံးလုံးအောင်မြင်လဲ။ဒီနေ့တဲ့အလုပ်ထဲမှာအောင်မြင်ခြင်းနဲ့ဟိုလူကိုဖားဒီလူကိုဖား။အမေမိတ်ဆွေဖားလို့တခုတည်းနဲ့တဲ့အလုပ်ထဲမှာအလုပ်မဖြစ်ဘူး။အာမင်။ အကျိုးလူတွေအမြင့်သွားခြင်းနေဆိုရင်အလင်းကိုစားငတ်ပါဖျားတကယ်အလင်းကိုလိုတယ်လို့သိပါကိုကိုကိုခီထောင်ကကြောက်ရွံ့ပြီးတော့စပါးလေးနေအဲ့ချိန်မှာဖျားရဲ့အလင်းရောက်လာကောင်းကင်တမန်သူစီရောက်လာကောင်းကင်တမန်သူ့ကိုလာပြီးတော့ပြောတယ်အချင်းခွန်အားကြီးတဲ့စစ်သူရဲ့ကြောက်ပြီးတော့စပါးလေးနေတဲ့လူကိုခွန်အားကြီးတဲ့စစ်သူရဲ့လို့ အလင်းကနေပြီးတော့အသက်မှုတ်သွင်းပေးလိုက်တယ်အဲ့ဒီအလင်းရောက်လာတဲ့အခါမှာ come on the ကစ်စစ်သူကြီးတယောက်ဖြစ်လာတယ်အစ္စရေလတိုင်းကလုံးကိုမစ်ဒရန်လူတွေတမုတ်တရားသဲလုံးနဲ့အမြများပြားတဲ့မစ်ဒရန်လူတွေလက်ထဲကနေကေတင်တဲ့လူဖြစ်လာတယ်သူအလင်းဟာဘုရားဘုံဖြစ်တဲ့အတွက်ကြောင့်အဲ့ဒီဘုရားဘုံကသင့်အပေါ်မှာနေရာယူလာ ဘုရားခင်ကြီးဂုံပြုတ်ခြင်းနဲ့ဘုရားခင်ချီးမြှောက်ခြင်းနဲ့တင့်အတတော်မှာရောက်လာတာဖြစ်တယ်။တင့်ထလို့လင်းလို့တင့်အလင်းရောက်လာပြီ။သဘောရဒါဆိုရင်အလင်းကတော့ရောက်ပြီ။မထဘူးဆိုရင်တော့အဲ့ဒီအလင်းကထွန်းလင်းမှာမဟုတ်ဘူးဆိုရင်သဘောဖြစ်တယ်။အလင်းရောက်လာပြီဆိုရင်ဘုရားခင်ဘာလို့ထပါလင်းမှာလို့ဘာကြောင့်ပြောနေစရာလို့သေးလဲ။အလင်းရောက်လာပြီဆိုတော့သူကအလိုလိုသာလင်းမယ်ဆိုရင် ခရင်ပြလို့အလိုလိုသာအလင်းလင်းမယ်ဆိုရင်ဘာကြောင့်မို့လို့ထပါလင်းမှာလို့ပြောစရာအကြောင်းရှိအောင်မလဲသဘောကတော့အလင်းရှိပေမဲ့ shining ဖြစ်ဖို့လိုသေးတယ်။ You have the light but you still need to shine။တောင်စလားအောက်မှာဝတ်ထားတဲ့အသက်တာမျိုးမဖြစ်ဖို့လိုသေးတယ်။ဒီကျမတို့ကဟေး ပြင်းပြတဲ့စိတ်ဆန္ဒရှိတဲ့ generation လိုနေတာမိတ်ဆွေဖခင်အလင်းလင်းမို့ရန်အတွက်ခရစ်ယာန်တွေထက်များဖို့လိုတာမဟုတ်ဘူးတမန်တော်ခင်မှာဖခင်အလင်းတစ်မျိုးလုံးထင်ရှားတာခရစ်ယာန်အများကြီးရှိလို့မဟုတ်ဘူးလူတရား20ပဲအမေတရား20ကဖခင်တကယ်ကိုတော့ဝိညာဉ်တော်မလာရင်ကျွန်တော်တို့မထဘူးဆိုပြီးတော့ဆူတောင်းတဲ့တရား20ကနေစခဲ့တာ လူများဘလို့ရမောဖိုင်ယာဖြစ်ဖို့လိုနေတာဖယားတခင်ကိုရှာဖွေတဲ့မျိုးစဖြစ်ဖို့လိုနေတာဖယားနဲ့ပတ်သက်လိုက်စိတ်အားချင်းဖယားတခင်ကိုတမင်တရားယေရှုရဲ့ချောင်းကိုရှာတယ်လို့ပဲဖယားတခင်ကတွေးအောင်ရှာမယ်ငါအပြောနဲ့ပဲတွေ့လို့မဖြစ်ချင်ဘူးသူများပါဇက်ကနေဖယားတွေ့တာပဲငါကြားပြီးခွန်အားယူတယ်လို့မဖြစ်ချင်ငါကိုယ်တိုင်းဖယားနဲ့တွေ့ချင်တယ် ငါကိုယ်တိုင်ဖျားလူလို့ငါခေါ်ခံရတဲ့သူဖြစ်ချင်တယ်အဲ့ဒီဖျားတကယ်နှုတ်ကပတ်တော်ငါရှာဖွေတယ်အဲ့ဒီအလင်းရဲ့ထွန်းလင်းပေးချက်ငါစံငတ်တယ်အဲ့ဒီစံငတ်တဲ့ခရီးရနေလို့နေတာ